ကဲ okay ပါမနေ့ကအထိကတင်ထားတဲ့ဟာတွေကလွယ်ပါတယ်အရင်မခက်ကြပါဘူးเนาะဒီနေ့ကစပြီးတော့နည်းနည်းလေး confuse ဖြစ်เสียလေးတွေဘာလေးတွေပါလာနိုင်ပါတယ်အဲ့လိုဖြစ်လာခဲ့လို့ရှိရင်တခါတည်းပြီးတာနဲ့မေးရမယ့်အချိန်မှာတခါတည်းမေးပါเนาะမေးမှာဘာဖြစ်လို့လဲဆိုတော့ဟိုသားတို့သမီးတို့ကအခုဒီမှာဆရာနဲ့တိတ်မရင်းနှီးသေးတာလည်းပါတယ်မေးဖို့ကြတော့နည်းနည်းလေးအခက်အခဲကောင်းလည်းဖြစ်လိမ့်မယ်ဒါပေမဲ့မေးပါမေးမှကိုမသိတာလေးမေးလိုက်တဲ့အခါကျန်တဲ့လူကလည်းဘာမသိဘူးလဲဆိုတာ तू လည်းအဲ့တော့မှစဉ်းစားမိတယ်ဘာလဲပေါ်လာမယ်တယောက်စမေးလိုက်မှကျန်တဲ့လူကလည်းမေးဖို့အဲ့လမ်းပွင့်သွားမှာเนาะအဲ့တော့အခက်အခဲနည်းနည်းလေးဖြစ်တယ်နားမလည်ဘူးဖြစ်တယ်ဆိုလို့ရှိရင်ပြန်ပြီးမေးပါเนาะဒီနေ့ကစပြီးတော့နည်းနည်းလေး confuse ဖြစ်เสียလေးတွေရှိလာနိုင်တယ်เนาะအဲ့တော့ဒီနေ့တင်တဲ့အခါနည်းနည်းလေးရှုပ်တဲ့ထွေးတဲ့ဟာမျိုးလေးတွေရှိတယ်ခေါင်းထဲမှာနည်းနည်းလေး confuse ဖြစ်သွားပြီဆိုချက်ချင်းပြန်မေးပါဟုတ်ပြီနော်ကဲကောင်းပြီဒီနေ့ဘာစသွားမလဲဆိုတော့ဒီနေ့ graph ကိစ္စသွားမယ်နော် distance time graph ကိုအရင်ဆုံးပြောပြပါမယ်နော် distance time graph ဆရာဒါဟိုတနေ့ရတွေကပြောပြီးပါပြီ distance နေရာမှာကိုယ့်ဘာသာကိုနားလည်ရမယ်ဒါ displacement ကိုပြောတာပါပြီးတော့ time ကိုပြောတာဆရာတို့ပြောတဲ့ speed လို့ပြောရင်အဲ့ဒါဘာကိုပြောတာလဲ velocity ကိုပဲပြောနေတာလို့သိထားလိုက်ပါဟုတ်ပြီနော် तू ကဒီထဲမှာ speed နဲ့ velocity ကိုတိတ်ခွဲမထားဘူး velocity ကို तू speed လို့ပဲသုံးထားတာဒါကြောင့်မလို့ပါနော်ကဲကောင်းပြီအဲ့တော့ distance time graph ဆိုလို့ရှိရင်မှတ်ထားပါ time ကိုအမြဲတမ်း speed time graph ပဲပြော distance time graph ပဲပြော time ကိုအမြဲတမ်း horizontal ပဲထားပါ horizontal နေရာမှာ time ရှိရမယ် time ကဒီမှာပါ second နဲ့ပြောရမယ် distance ကဒီမှာပါ meter နဲ့ပြောမယ် meter per second နဲ့ပြောမှာဟုတ်တကယ်လို့ kilometer per hour ဆိုလဲဒီမှာ meter နေရာမှာ kilometer ထည့်ပြီးတော့ second နေရာမှာ hour ဆိုပြီး h လေးထည့်လိုက်ရင်ရပါတယ်အခုကတော့ meter per second နဲ့ပဲဒါတို့ဟိုပေါ့အမြဲတမ်းဆွဲမဲ့ဥစ္စာက meter per second နဲ့ပဲဒါကိုနမူနာစံထားပြီးဆွဲမှာဖြစ်ပါတယ်ဟုတ်ပြီနော်ကောင်းပြီအဲ့တော့ distance time graph မှာဟုတ်ပြီနော်ဒီလိုတက်သွားမယ်ပြီးရင်ခဏလေးနော်နည်းနည်းတက်တာဒီသွားလို့ဒီလိုတက်သွားမယ်ပြီးရင်ဒီလိုသွားမယ်ပြီးရင်ဒီလိုတက်မယ်ဆရာဒါမျိုးလေးဆွဲထားတယ်မှတ်ထားပါဒီကောင်ကိုသင်္ချာမှာဆိုဘာခေါ်လဲ mass မှာဆို gradient လို့ခေါ်တယ်သူ့ရဲ့ gradient က0ပါ horizontal line ရဲ့ gradient က0ပါဒီလိုတက်သွားတဲ့ gradient ပြီးရင်ဒီလိုတက်သွားတာကို gradient သူတို့ gradient ရှာလို့ရပါတယ်အဲ့ဒီ gradient ဒီဘာလဲဆိုတော့အဲ့ဒါ speed ပါပဲ distance time graph မှာ gradient ဒီ speed ကိုပြောတာပါဟုတ်ပြီနော်ကောင်းပြီအဲ့တော့ဒီကောင်မှာ speed ရှာလို့ရပါတယ်ဒါ high speed ပါဒီကောင် stop ပါဒီကောင်က low speed ပါ gradient နည်းရင် speed နှေးပါတယ် gradient များရင် speed မြန်ပါတယ် high speed ဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ gradient တိုင်းဒီ distance time graph မှာရှိတဲ့ဒီလိုအပေါ်တက်တဲ့ gradient တိုင်းဒီဘာလဲ speed ကိုပြောတာပါဟုတ်ပြီနော်ဒီလိုအောက်ဆင်းတဲ့ဟာဘာလဲဆိုတာနောက်ပြောပြပါမယ်အောက်ဆင်းတဲ့ဟာကြတော့ဟုတ်ပြီနော်အဲ့ဒါကြတော့ direction နဲ့ဆိုင်သွားပါပြီလောလောဆယ်ဒီလိုပဲသွားပါတယ်ဒါအရင်မှတ်ထားပေးပါနော်horizontal speed လုံးဝမရှိဘူးဆိုရင်gradient လုံးဝမရှိဘူးဆိုရင်အဲ့ဒါ stop ဖြစ်နေတာပါရပ်နေတာဖြစ်ပါတယ်ဟုတ်ပြီနော်ဘာကြောင့်လဲဆိုတော့ဒီကောင်ဘာကြောင့်ရပ်နေတယ်လို့ပြောရတယ်လဲဆိုတာပြောပြပါမယ်ဒီနေရာမှာထားပါတော့10 မီတာဆိုတဲ့အကွာအဝေးထားပါတော့ဒီမှာ0ထားပါတော့
ဒီမှာ10 meter ဆိုတဲ့အကွာအဝေးမှာဒီကောင်ဒီအချိန်မှာကြည့်လဲ10 meter ပဲဒီအချိန်မှာကြည့်လဲ10 meter ဒီအချိန်မှာကြည့်လဲ10 meter ဘယ်အချိန်မှာကြည့်10 meter ဆိုတဲ့အကွာအဝေးမှာပဲသူဒီပုံမှန်ရက်နေတဲ့အတွက်ပုံမှန်ဖြစ်နေတဲ့အတွက်သူဒီရက်နေတယ်လို့ပြောလို့ရပါတယ်ဒါ stop ဖြစ်နေတာပါဒီကောင်မျိုးကြတော့ဘာလဲဆိုတော့တက်သွားတယ်ဆိုလို့ရှိရင်ဒါပါလဲ3ညကနေ10ကိုတက်သွားတဲ့အတွက်ဒါရွေ့နေတယ်လို့ပြောလို့ရပါတယ်အဲ့ဒီမှာမှဘလို့အချိန်နဲ့ရွေ့နေလဲ high speed နဲ့ရွေ့နေတာဒီကောင်ကြတော့ဥပမာ10ကနေပြီးတော့ဥပမာဒီကောင်ဆိုလို့ရှိရင်15 meter ရောက်သွားတယ်ထားပါတော့10ကနေ15ရောက်သွားတယ်နော်အချိန်အားဖြင့်ကလည်းဒီအချိန်ကနေဒီအချိန်ကြားထဲမှာ5 meter သွားလိုက်တယ်လို့ပြောတဲ့သဘောဖြစ်ပါတယ်ဒီကောင်ဒီ speed နှင်းနဲ့သွားနေတဲ့သဘောပါဒီကောင်ဒီ speed မြန်နဲ့သွားနေတဲ့သဘောပါဘာကြောင့် speed မြန်တယ်လို့ပြောလို့ရလဲဆိုတော့အချိန်အကွာအဝေးဒီလောက်အတွင်းမှာ10ရောက်သွားတယ်10 meter ကိုရောက်သွားတယ်ဒီကောင်ကအချိန်အကွာအဝေးဒီလောက်အကြာကြီးမှာဘယ်လောက်ရောက်လဲ5 meter ပဲရောက်တယ်ဒါကြောင့်မလို့ဒီကောင်ကနှေးပြီးတော့ဒီကောင်ကမြန်တယ်လို့ဒီကောင်နှေးပြီးတော့ဒီကောင်မြန်တယ်လို့ပြောချင်တဲ့သဘောပါဟုတ်ပြီနော်ကောင်းပြီအဲ့ဒီတော့ distance diagram မှာ speed ကိုဘယ်လိုရှာမလဲကြည့်အောင် speed ကိုရှာမယ်နော် distance diagram မှာ speed ကိုဘယ်လိုရှာမလဲကောင်းပြီနော်ဒီကောင်ဆိုလို့ရှိရင်ဒီလိုသွားမယ်ဒီလိုသွားမယ်ပြီးရင်ဒီကနေဒီလိုတက်မယ်ပေါ့နော်ကဲ speed ကိုရှာအောင်ဒီကြားထဲက speed ကိုဘယ်လိုရှာမလဲဒါ distance d မီတာနဲ့ပြောထားပြီးတော့ဒီကောင်က time second နဲ့ပြောထားပါသူ့ရဲ့ speed ကိုဘယ်လိုရှာမလဲအဲ့ဒါအခုပြောပြပါမယ်ဟုတ်ပြီနော်အဲ့တော့ဒီကောင် speed ကိုရှာဖို့အတွက်ကအစမှတ်ရှိရမယ်အဆုံးမှတ်ရှိရမယ်သို့မဟုတ်ဒီကောင်ရဲ့ speed ကိုလိုချင်လဲဒီကအစမှတ်ဖြစ်ပြီးတော့ဒါအဆုံးမှတ်လို့ထားပါအစနဲ့အဆုံးဒီဘက်ကလည်းအစနဲ့အဆုံးဒီဘက်ကလည်းအစမှတ်နဲ့အဆုံးမှတ်ရှိအဲ့ဒီအစမှတ်နဲ့အဆုံးမှတ်ကိုမူတည်ပြီးတော့ speed ကိုရှာလို့ရပါတယ်အဲ့ဒါရှာတာဘာလဲဆိုတော့ gradient ရှာတဲ့ပုံစံဒီတိုင်းရှာပါတယ်နောက်စာမျက်နှာသွားလိုက်အောင်ဒီစာမျက်နှာမှာဆွဲလို့မရပါဘူးဟိုတွက်ပြလို့မရဘူးဖြစ်time က second distance က sorry distance ကမီတာနဲ့ပြောမယ်ဒီကနေဒီကိုသွားထားတယ်ပြီးရင်ဒီကနေဒီကိုသွားတယ်ပြီးရင်ဒီကနေဒီကိုသွားတယ်ဟုတ်ပြီဒီအမှတ်နဲ့ဒီအမှတ်ပြီးရင်နောက်တစ်ခုကဒါအစမှတ်ဆိုရင်ဒီဘက်က gradient ကိုရှာတာအဆုံးမှတ်အဲ့တော့ gradient ဘယ်လိုရှာမလဲ G R A D I E N T gradient ဒီဘာနဲ့တူတူပဲလဲ speed နဲ့တူတူပါပဲ distance diagram မှာညင်းတစ်ခုရဲ့ gradient ကိုရှာလိုက်တာသူ့ရဲ့ speed ကိုရှာတာနဲ့တူတူပါပဲဘယ်လိုရှာရလဲဆိုတော့ math မှာသင်ထားဘူးသလို rise ကို run နဲ့စားရပါတယ် rise ဆိုတာဘာလဲ rise ဆိုတာဒါမြင့်တာဘယ်လောက်မြင့်တယ်လဲအဲ့ဒါ rise ပါ run ဆိုတာဒါကိုခေါ်တာပါ rise ကို run နဲ့စားရပါတယ်ဒီလိုပဲဒီမှာလည်းတူတူပါပဲ rise ကို run နဲ့စားပြရပါတယ် rise ကို run နဲ့စားလိုက်ရင် gradient ထွက်ပါတယ်အဲ့ gradient ကိုဘာနဲ့ရေးလဲ meter per second နဲ့ရေးတယ်သူ့ရဲ့ speed ရသွားပါပြီဟုတ်ပြီနော် rise ကို run နဲ့စားတယ်ကောင်းပြီသင်ချာမှာ rise ကို run နဲ့စားလို့ရတယ်ဒါပေမဲ့ rise ကဘယ်လောက် run ကဘယ်လောက်မသိပဲနဲ့တခါတလေကြတော့ point အနေနဲ့ပေးထားတတ်ဥပမာဒီလိုပေါ့ gradient တစ်ခုဒါအစမှတ်ရှိတယ်ဒါအဆုံးမှတ်ပေါ့ဒီကနေဒီကိုလာတယ်ဆိုလို့ရှိရင်ဒါကို rise လို့ခေါ်ပြီးတော့ဒါကိုကြတော့ဘာခေါ်လဲ run လို့ခေါ်ပါတယ် horizontal run vertical မြင်းကို rise လို့ခေါ်ပါတယ် perpendicular ကြပါတယ် rise ကို run နဲ့စားဒါပေမဲ့တခါတလေကြောက်တကောင် point အနေနဲ့ပေးထားတတ်တယ်လွယ်ပါတယ် point အနေနဲ့ပေးထားရင်ဒါကို x1,
y1 လို့ရေးလိုက်ပါဒီအမှတ်ကိုဒုတိယအမှတ်ကို x2, y2 လို့ပေးလိုက်ပါ rise ကို run နဲ့စားဖို့အတွက်က rise ကဘာလဲဆိုတော့ဒီကနေဒီအထိအကွာအဝေးကိုလှမ်းတိုက်တာဖြစ်ပါတယ်အဲ့တော့ဒီအကွာအဝေးဆိုတော့ y1 နဲ့ y2 နဲ့နှုတ်ပေးရမှာဖြစ်ပါတယ်အဲ့တော့ gradient equal to y2 minus y1 y2 တဲ့က y2 ဆိုတဲ့အမှတ်ထဲက y1 ကိုနှုတ်လိုက်ရင် rise ထွက်ပြီးတော့ x2 ဆိုတဲ့ဒါ x1 ဒါက x2 ဖြစ်ပါတယ်ဒီနေရာက y1 ဒီနေရာက y2 ဖြစ်ပါတယ်ဒီအကွာအဝေးကိုလိုချင်ရင် y2 တွေက y1 ကိုနှုတ်လိုက်လို့ရှိရင် y2 ရဲ့အကွာအဝေးကဒါဖြစ်ပါတယ် y1 ရဲ့အကွာအဝေးကဒါဖြစ်ပါတယ်အဲ့နှစ်ခုနှုတ်လိုက်ရင်ဒီ rise ထွက်လာပါလိမ့်မယ်အဲ့ဒီလိုပဲဒီ x2 ဆိုတဲ့ဒီကနေဒီအထိ x2 တဲ့ကဒီကနေဒီအထိ x1 ကိုနှုတ်လိုက်ရင်လည်း x2 minus x1 ဒီကောင်ထွက်လာပါလိမ့်မယ် run ထွက်လာပါလိမ့်မယ်အဲ့ဒီ rise ကို run နဲ့ပြန်စားတာတူတူပါပဲအောက်က x2 minus sorry အောက်က x2 minus x1 point နဲ့ပေးထားရင် y2 minus y1 နဲ့က x2 minus x1 ကိုနှုတ်လိုက်ပါမူတီမှတ်ပထမအမှတ်ကိုနှိမ့်တဲ့အမှတ်ကို x1 y1 လို့ထားပြီးမြင့်တဲ့အမှတ်ကို x2 y2 လို့ထားပါအပေါ်မှာ y2 minus y1 ထည့်ပြီးအောက်မှာ x2 minus x1 ထည့်ပြီးတော့စားပေးလိုက်တာနဲ့ဘာထွက်ပြီလဲ gradient ထွက်ပါပြီအဲ့ဒီ gradient ဒီဘာလဲ speed ကိုပြောတာအဲ့ဒါ distance time graph မှာအဲ့ဒီလိုရှားပါတယ်ကဲအဲ့ဒါလေးတစ်ချက်လောက်ကူးလိုက်ပါဦးပထမပုံကနေစပြီးတော့တစ်ချက်ကူးလိုက်ပါဒုတိယပုံပထမပုံပြီးရင်ပြောပါဒုတိယပုံပြီးပါပြီးရင်ပြောနော်ဆရာအဲ့ဒီဟိုအပေါ်အပေါ်မှာဆို high speed start ပြပြီးရင် DOW speed ဆိုပါပြောလဲဆရာဟော DOW မဟုတ်ဘူး LOW လား high speed နဲ့ low speed အဲ့ low speed ဟုတ်တယ်အမြင့်နဲ့ speed မြင့်တာနဲ့ speed နှိမ့်တာ speed နှိမ့်တာကွာ slope နည်းမယ်ကွာ speed မြင့်တာကဘာဖြစ်လဲ slope ကမှတ်မယ်ဟုတ်ပြီနော်ဟုတ်ဆရာအေး slope မှတ်တာနဲ့ slope ဟိုဖြစ်အဲ့ slope မှတ်တယ်ဆိုတာကတားတို့ဘာကိုကြည့်လို့ရလဲဆိုတော့တားတို့တစ်ခါလေအိမ်လှေကားတွေပဲရှိတယ်ကွာထခိုးတက်တဲ့လှေကားမှတ်နေပြီးတော့အိမ်ကအပေါ်အောက်တက်တဲ့လှေကားအခက်ပြေပြေလေးဆိုအဲ့ဒါ slope နဲတာမှတ်တယ်ဆိုရင်အဲ့ဒါဘာဖြစ်လဲ slope များတာအဲ့ဒါနဲ့ကြည့်လို့ရတယ်လှေကားနဲ့ကြည့်လို့ရတယ်တချို့လှေကားတွေတအားမှတ်တယ်တက်ရတာမောတယ်အဲ့လိုတအားမှတ်တာအဲ့ဒါဘာလဲ slope များနေတာ
slow နေတာကြတော့ခပ်ပြည်ပြည်လေးပဲတက်သွားတာအဲ့ဒါ slow နေတာ low speed နဲ့ high speed လို့ရေးထားတာ ဟုတ်ကဲ့ကျေးဇူးဆရာ အေးဒုတိယပုံမဆွဲနဲ့တော့ပထမပုံဆွဲလိုက်ရနော်ပထမပုံဆွဲလိုက်ရဒုတိယပုံကနောက်မှပြန်ဆွဲထားပြီလားနောက်မှပြန်ဆွဲထားပြီဒုတိယပုံဒါအဲ့ဒါတော့တေချာလိုက်ကူ ဆရာ distance ကို s နဲ့ရောရေးလို့ရလား ရတယ် distance ကို s နဲ့လည်းရေးတယ် d နဲ့လည်းရေးတယ်ဟောအမျိုးမျိုးတုံးနေကြတယ်နောက်တော့ speed ကိုကြတော့ v နဲ့ရေးတယ် speed ကိုလေ speed ကိုကြတော့ v နဲ့ရေးတယ် distance ကို s နဲ့လည်းတုံးတယ် d နဲ့လည်းတုံးတယ်ဒီ IDCSE စာအုပ်တွေမှာများသောအားဖြင့် s နဲ့မရေးဘဲနဲ့ d နဲ့ရေးတာများပြီးတော့ဟိုဗမာကျောင်း course တွေမှာ10တန်း course တွေမှာကြတော့ distance တို့ဘာလို့ s နဲ့ရေးတယ် distance ကို s လို့သတ်မှတ်ထားတယ်အဲ့လိုရေးကြတာဘာဖြစ်ဖြစ်ရတယ်ပြဿနာမရှိဘူး no problem နော်အဓိကတမီးတို့ဒါလို့ဘာလို့လဲဆိုတော့ရေးတဲ့နေရာမှာ unit အရေးအကြီးဆုံးပဲအဲ့ unit ကအမှတ်ပေးတယ် unit မှားသွားရင်လည်းအမှတ်လျှော့တယ်ဒါကြောင့်မို့ unit ကိုတော့ view site ကြပါနော်နောက်ပြီးတော့သင်္ချာလို့ပဲ physics ကလည်း unit မတူရင်တွက်လို့မရဘူးသူ့ unit နဲ့တူသွားတာ unit တူအောင်ထားပြီးတွက်ပေးရတယ်တစ်ခုနဲ့တစ်ခုစားတာပဲဖြစ်ဖြစ်မြောက်တာပဲဖြစ်ဖြစ် unit တူသွားတယ်မတူလို့မရအောင်နော်အားလေးမှတ်တာပြီးရင် horizontal line ကဘာကြောင့် distance ဟိုပဲလေဟိုslope 0လဲဘာကြောင့် velocity သို့မဟုတ် speed 0လဲဆိုတာရှင်းပြပါမယ်ပြီး horizontal အတွက်ရှင်းပြပါနော်ခုက slope တွေရှိတာအတွက်ရှင်းပြတာ gradient ရှိတာတွေအတွက် gradient 0ဆိုရင် speed လဲ0ဖြစ်သွားပြီအဲ့ဒါကြောင့်မလို့ speed 0ဆိုရင်ရပ်နေတယ်လို့ပြောလို့ရပါတယ်ဘာကြောင့်ဖြစ်လဲပြီးရင်ရှင်းပြပုံတစ်ခုချင်းကိုဆရာဘာကြောင့်သေချာသင်နေလဲဆိုတော့နောက်ပိုင်းကျရင် speed time graph လာတော့မှာ distance time graph ပြီးရင် speed time graph အဲ့ပုံနှစ်ခုရောတတ်တယ်တို့ကအဲ့ဒါကိုခွဲပြီးမေးတတ်တယ်အဲ့ဒါကြောင့်မလို့အဲ့ဒါလေးသိဖို့ပြီးရင်ဆရာအားလုံးခြုံပြီးတော့ distance time graph နဲ့ speed time graph မှာဘယ်ပုံကဘာရှင်းပြီးပြပြပါမယ်ဒါဒီအခန်းချုပ်လိုက်တဲ့အခါကျအကုန်လုံးပြောပြပေးမယ်
ပြီးသွားရင်ပြောနော် အခုဆရာ ရပြီလားဟလားဟုတ်ပြီအဲ့ဒါဆိုကြည့်ကြရအောင်နော်တစ်ခုပြောပြမယ်အဲ့ဒါကဘာလဲဆိုတော့ horizontal line ကဘာကြောင့် speed မရှိဘူးလို့ပြောရတယ်လေသူက gradient မရှိလို့ speed မရှိတာပေါ့ gradient 0မလို့ speed 0ဖြစ်တာပေါ့ horizontal line ဒီနေရာမှာ y ပေါ့ဒါ0ပေါ့ဒါကတော့ h ပေါ့ horizontal line သူကစမှတ်နဲ့ဆုံးမှတ်နဲ့ကြည့်ရမယ်လို့ပြောထားတယ်နော်ဒီမှာဆိုရင်ထင်ထင်ရှားရှားမတွေ့ရပဲဖြစ်မှာခဏလေးဆရာဒီလိုဆွဲပေးမယ် y2 h2 y1 h1 ဖြစ်အောင်ဆွဲပေးမယ်ဒီအမှတ်ကို h1, y1 လို့မှတ်ထားပါအမှတ်တွေရေးတဲ့အခါ vertex တွေကိုရေးတဲ့အခါ h ကရှေ့ကရေးရတယ် y ကနောက်ကအမြဲတမ်းရေးရပါတယ်ဒီအမှတ်ကကြတော့ h2 minus h2 y2 ဒီကောင်ကရှေ့ကအမှတ်ကို h1 y1 ဆိုရင်နောက်ကအမှတ်ကို h2 y2 လို့ထားပါတယ်အဲ့တော့ဒီအမှတ်ကိုကြည့်ရအောင်ဒါ h1 ဖြစ်ပါတယ်ဒါက h2 ဖြစ်ပါတယ် y ကတော့ y1 y2 ကဒီတစ်ခုပဲရှိပါတယ်တူတူပါပဲအဲ့တော့သူ့ရဲ့ gradient ရှာမယ်သို့မဟုတ် speed ကိုရှာမယ် speed က quantity ကပါလဲ v ဖြစ်ပါတယ်ဟုတ်ပြီ y2 minus y1 divided by h2 minus h1 y2 minus y1 မှာ y2 ကလည်း y ပဲ y1 ကလည်း y ပဲဖြစ်တဲ့အတွက် y minus y ဖြစ်သွားပါတယ်အောက်ကတော့ h2 minus h1 ရှိပါတယ်အဲ့ဒါကတော့ h2 နဲ့ h1 ကတော့တန်ဖိုးရှိပါတယ် y နဲ့က y နှုတ်တော့ဘာပဲကြံလဲဆိုတော့အပေါ်က0ဖြစ်သွားပါတယ် h2 minus h1 ကအောက်မှာခဏန်းရှိပါဘာကိုပဲတုံညကိုဘာနဲ့ပဲစားစားအောက်ကအဖြေဘလောက်ပဲထွက်ပါတုံညကိုဘာနဲ့ပဲစားစားတုံညပဲရပါတယ်ဒါကြောင့်မလို့ speed 0 speed 0ဆိုတာဘာပြောတာလဲဘာအစတိမှမရှိဘူးဘာအလင်မှမရှိဘူးဆိုတဲ့အတွက် speed မရှိတဲ့အတွက်ဒီပစ္စည်းတွေရက်နေတယ်လို့ပြောလို့ရပါတယ်လှုပ်ရှားမှုမရှိဘူးဒါပဲဒါကြောင့်မလို့0ရတယ်လို့ပြောတာ0 meter per second ရေးပြီးလို့ရပါတယ်ဒါက time second ဒါကဒီ meter ပေါ့အဲ့တော့ distance time graph မှာ horizontal line ဒီ stop ဖြစ်နေတာပါရက်နေတာပါ speed 0ပါမှတ်ထားပါ speed 0လို့ပြောလို့ရပါတယ်ဒါလေးကူလိုက်
ဒါပြီးသွားပြီကူးပြီးသွားပြီဆိုလို့ရှိရင်ဟို textbook ကိုကြည့်ပါနံပါတ်8ကိုဖြည့်ကြည့်အောင် textbook နံပါတ်8ကိုဖြည့်ကြည့်မယ်နံပါတ်8ကပုံလေးဆွဲခိုင်းထားတာပါကျွန်တော်ပုံချမ်းဆွဲပေးရမယ်နံပါတ်8 sketch a distance against time graph distance time graph ဆွဲပါလို့ပြောတာပါ sketch ဆိုတာပုံချမ်းပဲဆွဲခိုင်းတာပါအဲ့ဒီမှာတေချာမှတ်ထားပါပုံချမ်းဆွဲခိုင်းတယ်ဆိုတာအမှတ်တွေအတိအကျမလိုပါဘူး DRAW draw ဆိုရင်အတိအကျဆွဲပေးရပါမယ် math မှာလည်းဒီတိုင်းပါပဲ sketch ဆိုတာပုံချမ်းပဲဆွဲခိုင်းတာပါအတိအကျအမှတ်မလိုဘူးရေဘူးရအားဖြင့်ပဲဆွဲပေးပါပုံချမ်းပဲဆွဲခိုင်းတာ To show this the car traveled along the road at a steady speedဆိုတာမှတ်ထားပါအခုလို slope တစ်ခုနဲ့တက်သွားတာကို steady speed သို့မဟုတ် constant speed လို့ခေါ်ပါတယ် slope တစ်ခုနဲ့တက်သွားတာကို constant speed လို့ခေါ်ပါတယ် it stopped suddenly for a few seconds steady speed နဲ့သွားနေတယ်ပြီးရင်ခဏ second အနည်းငယ်ရပ်တယ် then it continued its travel at a slower speed than before ပထမထက်ပိုနှိမ့်တဲ့ speed နဲ့ဆက်ပြီးသွားပါလိမ့်မယ်ပြောချင်တဲ့သဘောကပထမလာနေတဲ့ steady speed နဲ့အရှိန်မြန်မြန်နဲ့လာနေပြီးတော့ခဏလေးရပ်လိုက်တယ် break နင်းလိုက်တယ်ပေါ့ခဏရပ်တယ်ပြီးတာနဲ့ second ပိုင်းအတွင်းမှာပြန်ပြီးတော့ပြန်ထွက်တယ်ဒါပေမဲ့ပထမ speed လောက်မများဘူး lower speed နဲ့သွားတယ်ပထမ speed ထက်နှိမ့်သော speed နဲ့ဆက်သွားတယ်အဲ့ဒီပုံကိုဆွဲပေးပါလွယ်ပါတယ်အဲ့ဒီပုံကနံပါတ်8ကိုအခုဆရာဆွဲပြပါမယ်ကြည့်ပါ distance time graph တစ်ခုဆွဲလိုက်မယ် time က second ဖြစ်ပါတယ်ဒီကောင်က distance meter အဲ့ဒီအညွှန်းတွေထည့်ကိုထည့်ပေးပါအညွှန်းမထည့်ရင်မရပါဘူး math မှာဆွဲသလိုပဲ x y coordinate ထည့်သလိုပဲဒီမှာဘာကိုဘာထားတယ်ဆိုတာအမြဲတမ်းထည့်ပေးနေရပါတယ်မထည့်ပေးရင်အမှတ်မရပါဘူးဒီနေရာမှာ0မှတ်ပေါ့ကားတစ်စီးက steady speed နဲ့သွားနေတယ် steady speed ဆိုတာ constant speed ပါပုံမှန်အရှိန်တစ်ခုနဲ့သွားနေပါတယ်ကားတစ်စီးပြီးရင် suddenly stop ရုတ်တရက်ရပ်လိုက်ပါတယ် a few second အနည်းငယ်ရပ်လိုက်ပါတယ်ပြီးရင်ပထမ speed ထက်နည်းသော lower speed နဲ့ဆက်ပြီးတော့ steady speed နဲ့ဆက်ထွက်သွားပါတယ်ပထမ speed ထက်နည်းတယ်ဒါပါပဲနံပါတ်8ပြီးသွားပါပြီဒါဒီ high speed ဖြစ်ပြီးတော့ဒါ lower speed ဖြစ်ပါတယ်ဒီကောင်ဒီ stop ဖြစ်ပါတယ်ခဏရပ်တာဖြစ်ပါဒါပါပဲအဲ့တိုင်းလေးဆွဲပေးလိုက်ရင်အဲ့ဒီပုံရသွားပါပြီကဲဆွဲကြည့်ပါဒီကောင်နဲ့ဒီကောင်အဓိကအရေးကြီးတာကဒီမြင်းနဲ့ဒီမြင်းနဲ့ slope မတူရပါဘူးဒုတိယက speed နည်းတာဖြစ်တဲ့အတွက် slope ကခက်ပြေပြေလေးတက်ရတယ်ပထမပိုင်း speed ကမြန်တဲ့အတွက်ခက်မတ်ကလေးဆွဲရပါတယ်မှတ်တယ်ပြီးတော့ horizontal ဆွဲတယ်ပြီးတော့မှခက်ရှော့ရှော့လေးသွားတယ်နည်းနည်းတိမ်သော slope lower slope နဲ့ဆွဲပေးရပါတယ် gradient မတူပါဘူးအဲ့ဒါနံပါတ်8ပါပဲပုံချမ်းပဲဖြစ်တဲ့အတွက်ပေတန်းနဲ့ကောက်ပြီးတော့ကောက်ဆွဲလိုက်ညင်း3ချောင်းဆွဲလိုက်ရပါပြီလွယ်ပါတယ်
ပြီးရင်စာအုပ်ကိုတစ်ချက်ကြည့်ပါ calculating speed speed ကိုတွက်တာ speed ကိုဘယ်လိုတွက်တယ်လဲနော်အောက်မှာဇယားပေးထားတဲ့ speed ဆိုတာ gradient ကိုတွက်ရတာပါတဲ့ဒါခုနကပြောထားတဲ့အထဲမှာပါပြီးပါပြီ distance time graph မှာ gradient ကိုတွက်ရတယ် y2 minus y1 by x2 minus x1 သို့မဟုတ် rise by run အဲ့ဒါနဲ့ gradient တွက်လို့ရပါတယ်အောက်မှာဇယားလေးပေးထားတယ် distance travel ကိုပြောထားတဲ့ကီလိုမီတာနဲ့ time က hour နဲ့အဲ့ဒါကိုလိုက်ပြီးတော့ဆွဲလို့ရပါတယ်အဲ့ဒါဘယ်လိုဆွဲမလဲဆိုတော့0 ကီလိုမီတာမှာ0 hour ဟော0မှာ00ကနေစတယ်10 ကီလိုမီတာမှာ 0.5 hour 0.5 hour မှာ10 ကီလိုမီတာ 0.8 hour လဲရောက်တော့20 ကီလိုမီတာရောက်သွားပြီဟော 1.8 hour လဲရောက်တော့100 ကီလိုမီတာဖြစ်ပြီးတော့ 2.3 hour လဲရောက်တော့110 ကီလိုမီတာဖြစ်သွားပါတယ်အဲ့ဒါကိုပုံဆွဲပြထားပါတယ်အောက်က 0.51 1.52 2.5 အဲ့လိုထားပါတယ်အပေါ်ကကြတော့ဘယ်လိုတက်သွားလဲ10 20 30 40 50 60 80 80 90 100ဆိုပြီး120အထိတက်သွားပါတယ်ဟုတ်ပြီနော်အောက်မှာအပေါ်ကဒေါင်းလိုက်မြင်းကိုဘာကြောင့်10 20နဲ့ထားလဲ तू က10တို့20တို့100တို့110တို့ပေးထားတဲ့အတွက်10 20နဲ့ထားလို့ရတယ် hour ကြတော့1 hour 2 hour ထားတယ် तू က 0.5 ပါတဲ့အတွက် 0.5 စီခွဲသွားတာပါ 0.5 1 1.5 2 2.5 အဲ့လိုထားပါတယ်အဲ့တော့ 2.3 တို့ 1.8 တို့ကဘယ်လိုကြည့်တယ်လဲဆိုတော့1.5 ပြီးရင် 1.6 1.7 1.8 ပေါ့အဲ့ 1.8 နဲ့တညီတဲ့နေရာမှာကီလိုမီတာ100လို့ထားလိုက်တာပါအဲ့ဒီလိုဆွဲတာပါဆရာပြန်ဆွဲပြပေးမယ်နော်ဇယားမထားတတ်မှာဆိုလို့ပါပြန်ဆွဲပြပေးပါမယ်unit ထားတာမထားတတ်မှာဆိုလို့ပြန်ဆွဲပြပေးမယ်သူကကီလိုမီတာနဲ့ hour နဲ့ပြောတယ်ဒါက time ကို hour နဲ့ထားပေးရမယ် distance ကိုကြတော့ဒီမှာဘာဖြစ်သွားပြီကီလိုမီတာဖြစ်သွားပြီကီလိုမီတာလို့ပေးရတော့အဲ့ဒီမှာကြည့်အောင်ဒီအကွက်က 0.5 ဒီတစ်ခွက်ကြတော့1ဖြစ်သွားပြီ 1.0 ပြီးရင်ဒီမှာ1.5 ပြီးရင်ဒီမှာ2.0 ဒီနေရာမှာ2.5 ဆိုပြီးထားပါတယ်အဲ့ဒီထဲမှာဒီမှာ तू ကအစိတ်ကလေးတွေပြန်စိတ်ထားတယ်5စိတ်စီပါတစ်စိတ်နှစ်စိတ်သုံးစိတ်လေးစိတ်ငါးစိတ်တစ်စိတ်နှစ်စိတ်သုံးစိတ်လေးစိတ်ငါးစိတ်ဒီမှာလဲတစ်စိတ်နှစ်စိတ်သုံးစိတ်လေးစိတ်ငါးစိတ်ဒီမှာလဲတစ်စိတ်နှစ်စိတ်သုံးစိတ် sorry သုံးစိတ်လေးစိတ်ငါးစိတ်နည်းနည်းလေးတော့ဆရာတဲ့တာညီချင်မှညီတယ်ဒီဒါက1ဒါက 0.5 ဒီကောင်က 1.5 ဒီကြားထဲမှာတစ်စိတ်နှစ်စိတ်သုံးစိတ်လေးစိတ်ငါးစိတ်ဒါ2ဒါ 2.5 ဒီမှာလဲတစ်စိတ်နှစ်စိတ်သုံးစိတ်လေးစိတ်ငါးစိတ်ဟုတ်ပြီကောင်းပြီဒီဘက်ကကြတော့0ကစတယ်0ကစတယ်တစ်စိတ်နှစ်စိတ်သုံးစိတ်လေးစိတ်ငါးစိတ်မှာ 0.5 တစ်စိတ်နှစ်စိတ်သုံးစိတ်လေးစိတ်ငါးစိတ်မှာ1အဲ့ဒီလိုသွားတယ်ဒီကောင်ကကြတော့10စီသွားမယ်10 20 30 40 50 60 80 80 90 100 110 120ဒါဆိုရပါပြီသူက0မှာ0လို့ပြောထားတယ် 0.5 မှာ10 ကီလိုမီတာလို့ပြောထားတဲ့အတွက် 0.5 နဲ့10နဲ့စုံတဲ့နေရာမှာတတ်မှတ်ပါတယ်ပြီးရင် 0.8 နဲ့20နဲ့စုံတဲ့နေရာ 0.8 ဆိုတော့ 0.5 ပြီးရင် 0.6 0.7 0.8 0.8 နဲ့ 0.8 နဲ့20နဲ့စုံတဲ့နေရာမှာတတ်မှတ်ပါတယ်ဒီမှာတတ်မှတ်ပါပြီးရင်
Khana Mama ni can chila. 1.8 နဲ့ 2.3 မှာ100နဲ့130ဟုတ်ပြီ 1.8 နဲ့ 2.3 မှာ100နဲ့130 1.8 ဆိုတော့ဒါ1 1.5 1.6 1.7 1.8 1.8 မှာ100လို့ပြောထားတဲ့အတွက် 1.8 ကနေပြီးတော့ဘာလုပ်မလဲမြင်းဖြောင်းထောင်ရပါမယ် 1.8 ကနေမြင်းဖြောင်းထောင်ဒီကလည်း100ကနေပြီးတော့ဘာလုပ်လဲ horizontal line လားအဲ့ဒါပေတန်းနဲ့ကြည့်လိုက်လို့ရပါတယ်ကောင်းပြီအဲ့ဒီနေရာမှာစုံတဲ့နေရာမှာအမှတ်တမဲ့မှတ်ပါ100ဖြစ်ပါတယ်ပြီးရင် 2.3 မှာ130လို့ပြောထားတယ် 2.0 2.1 2.2 2.3 မှာ130လို့ပြောထားတဲ့အတွက် 2.3 ရထားမယ်ဒီကလည်း130လာပါမယ်ဒီနေရာမှာတမတ်မှတ်ပါကဲကောင်းပြီအဲ့ဒါတွေအားလုံးကိုအခုလိုက်ဆက်လိုက်ပါမယ်အစိမ့်နဲ့လိုက်ဆက်ဒီလိုသွားတယ်ဒီလိုထပ်သွားတယ်ပြီးရင်ဒီကနေဒီကိုသွားတယ်ပြီးရင်ဒီကနေဒီကိုသွားတယ်ဒါပါပဲသူဆွဲခိုင်းတဲ့ပုံဒါဆိုရင်ဆွဲတတ်မလားကဲဆွဲကြည့်ပါဦး10 20 30 40မှာထားရင်ဆရာဘယ်လောက်ထားရင်ရမလဲဆိုရင်စင်တီမီတာတစ်ဝက်စီကို10လို့ထားနောက်စင်တီမီတာတစ်ဝက်ကိုစင်တီမီတာရဲ့တစ်ဝက်ပေါ့ 0.5 စင်တီမီတာကို10 1 စင်တီမီတာဆို20အဲ့ဒါဆိုရင်120အထိဆို6စင်တီမီတာပဲဆွဲရမှာ6စင်တီမီတာတဲ့နည်းနည်းလေးကြော်ပြီးဆွဲလိုက်အောက်ကကျတော့1စင်တီမီတာစီထားလို့ရပါတယ် 0.5 1စင်တီမီတာသို့မဟုတ်0.5 စင်တီမီတာပဲထားရင်လည်းရတယ်0.5 စင်တီမီတာ 1.0 ဆိုရင်1စင်တီမီတာအဲ့လိုမျိုးထားသွားပါထားပြီးတော့ဆွဲလိုက်ရင်ရပါတယ်ကဲဆွဲကြည့်ပါဦးဒါမှမဟုတ်ရင် graph paper ရှိတဲ့လူကြတော့လွယ်တယ် graph paper နဲ့ပဲသွားလို့ရတယ် graph paper ရဲ့9စိတ်10စိတ်အဲ့တိုင်းသွားလို့ရပါ graph paper ရှိရင် graph paper ပေါ်မှာဆွဲလိုက်ပါပို့လွယ်ပါတယ်ဆရာတခုမှားနေတယ်ထင်တယ်ခဏလေးနော်ပြန်ကြည့်လိုက်အောင်မယ် 1.8 တခုပါတယ်ပေါ့ 1.8 မှာ100ပေါ့ 2.3 မှာ130 1.8 ဖြစ်ရမယ် sorry ပါအဲ့နေရာတစ်ချက်မှားသွားတယ်ဆရာဘယ်နေရာမှားသွားလဲဆိုတော့ 1.8 မှာမှားတယ်ထင်1.8 မှာ100 2.3 မှာမှန်တယ်1.8 မှာ100မှန်တယ်မှားသွားတယ်ထင်လို့မှန်တယ်ဆွဲလို့ရသွားရင်ပြောနော်
ပြီးတော့ပါရှင် ဟုတ်ပြီဒါဆိုရင် question number 9ဆရာတို့ကြည့်ကြည့်အောင်ဟုတ်ပြီနော် question number 9ကဘာလို့ခိုင်းထားလဲဆိုတော့ table 2.4 မှာ shows information about a train journey တဲ့ယထာတစီသွားတဲ့ journey ကို information ပေးထားပါတယ်တဲ့ use the data in the table to plot a distance against နော် distance နဲ့ time နဲ့ against ကို distance against time graph for the train find the train average speed between Beeston and Tivoli give your answer in kilometer per hour ဟုတ်ပြီနော်အဲ့ဒီတော့ Beeston ကနေပြီးတော့ Tivoli ကြားမှာ average speed ဘယ်လောက်ရှိတယ်လဲဆိုတာပါရှာပေးပါဟုတ်ပြီနော်အဲ့တော့လွယ်ပါတယ်မခက်ဘူးပြောပြမယ် speed time graph ကိုအရင်ဆုံးdistance time graph ကိုအရင်ဆုံးဆွဲရပါမယ် distance time graph ကိုအရင်ဆွဲတဲ့အခါနော်အခုဒီမှာ20တို့28တို့36တို့44တို့ကီလိုမီတာပေးထားပြီးတော့ဟိုကောင်ကကျတော့0 30 45 60 70ပေးထားတယ်ဟောဒါဆိုလို့ရှိရင် unit ကဘယ်လိုထားလို့ရလဲ1 cm စီနဲ့တွားလို့ရတယ်1 cm ကို10ထားသွားလို့ရပါတယ်အဲ့တော့ distance က44အထိပဲရှိတော့5 cm အထိပဲထားပြီးတော့ time ကတော့80အထိရှိတဲ့အတွက်7 cm အထိထားပေးရပါတယ်ကောင်းပြီအဲ့ဒါဆိုလို့ရှိရင်အခုပြပထမဦးဆုံးအဲ့ဒီဥစ္စာကိုအရင်ဆုံးဆွဲကြည့်မယ်နော်အရင်ဆုံးသူ့ရဲ့ graph ဘယ်လိုတည်မလဲဆိုတာကိုအရင်ဆုံးပြောပြပါမယ်ဒီကောင်က5ပဲသွားရမယ်ဒီကောင်ကတော့7အထိသွားရပါမယ်1 cm လို့သဘောထားပါဒါကို1 cm ပေါ့နော်သမီးတို့တားတို့ကြတော့ဟိုမှာပေတန်းနဲ့1 cm တို့မဟုတ် graph paper မှာဆို10ခွက်ပေါ့အကွက်80ထားရမယ်သဘောပေါ့တစ်ခွက်နှစ်ခွက်3ခွက်4ခွက်5ခွက်6ခွက်ကဲ9ခွက်ဟုတ်ပြီနော်ဒါက time မှာဒီကောင်က distance မှာ sorry ဒီကောင်က distance ဖြစ်ပါတယ်သူကကီလိုမီတာနဲ့ hour နဲ့ပေးရင်ကိုကလည်း hour ကီလိုမီတာဒီလိုထားပေါ့ဟုတ်ပြီနော်ကဲကောင်းပြီအဲ့ဒီတော့ကြည့်ကြည့်အောင်ဟုတ်တယ်ကီလိုမီတာနဲ့မိနစ်နဲ့ပေးတာပါ sorry ဆရာမှားပါတယ်မိနစ်နဲ့ပေးတာနော်အဲ့တော့ကီလိုမီတာနဲ့မိနစ်နဲ့ပေးထားတဲ့အတွက်ကီလိုမီတာနဲ့မိနစ်နဲ့သွားဒီမှာ hour မဟုတ်ပါဘူးဒီနေရာမှာပါလဲမိနစ်ထည့်ပေးရမယ်ကီလိုမီတာ per minute ကောင်းပြီဒီကောင်ကလည်း1 cm မှာ30လို့ထားပါဒါဆိုရင်ဒီမှာ20 30 40နည်းနည်းလေးကျင်းသွား40 50ဒီလိုထားလို့ရပါတယ်ဒါ0ပါဒီကောင်ကလည်း10 20 30 40 50 60 80ဖြစ်ပါတယ်80မိနစ်ပါပထမအဆုံး0 to 0ပဲ0 ပဲဒီကစထွက်ပါမယ်နော်ကောင်းပြီအဲ့ဒီမှာမှကြည့်ရအောင်အရင်ဆုံး distance ကို20 km ရှိပါတယ်အဲ့ဒါမိနစ်30အတွင်းရောက်သွားပါတယ်20 km နေရာမှာ distance ရှိပါတယ်နော်ဒီ20 km ဆိုတာ distance ဖြစ်ပါတယ်ဟုတ်လားမိနစ်20အတွင်းရောက်သွားပါတယ်ကောင်းပြီမိနစ်20နဲ့20 km နဲ့စုံတဲ့နေရာမှာတပတ်မှတ်လိုက်ပါပြီအဲ့ဒါ distance မှာပြီးရင်နောက်တစ်ခုကဘာလဲဆိုတော့ဆရာမိနစ်ကဆရာချက်ပါမိနစ်30ဟုတ်ဟမ်အော်မိနစ်30နော် sorry 20ပေါ့30မိနစ်30ဟုတ်တယ်မိနစ်30 sorry ဟိုက45မိနစ်နော်45မိနစ်က28ဟေးဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ဆိုအဲ့လိုဒီမှားကုန်မိနစ်30
အဲ့ဒါဆိုမိနစ်30မှာပြန်သွားမယ်မိနစ်30ဒီနေရာဖြစ်မယ်အဲ့ဒါ base time မှာပြီးရင်နောက်တစ်ခုကကြတော့45မိနစ်မှာ28ကိုရောက်သွားတယ်45မိနစ်နောက်တစ်မျိုးရောက်သွားပြီ45မိနစ်မှာ28ရောက်တယ်နော်28 45မိနစ်ဆိုတော့40နဲ့50ကြားအလဲတက်တယ်ပေါ့45မိနစ်မှာ28ဆိုတော့ဒီလောက်မှဖြစ်အဲ့မှာနောက်တစ်မှတ်ပါဒါလေးတွေကိုတွတ်တက်နေပဲသွားတာ45မိနစ်မှာ28နောက်တစ်ခါ28ကိုရောက်ပြီနောက်တစ်ခုက60မှာ36ကိုရောက်တယ်80မှာ44ကိုရောက်တယ်60မှာ36 60မှာ36 60ကနေတက်မယ်36ဆိုတော့ဒီနေရာမှာ35ဒီနေရာလောက်က36ပေါ့ဒီမှာနောက်တစ်မျိုး80မှာ44လို့ပြောတဲ့အတွက်ဒီနေရာ45ဆိုတော့သူအောင်ပါလိမ့်မယ်ဒီရောက်သွားပြီကောင်းပြီအဲ့ဒါအားလုံးကိုပြီးရင်လိုက်ဆက်လိုက်ပါဒါပဲအဲ့ဒီအချိန်မှာ तू ဘာမေးထားတဲ့ကြည့်အောင် तू မေးထားတာကဘာလဲဆိုတော့ဘယ်နဲ့ဘယ်ချောင်းမေးထားလဲ base 10နဲ့ divally base 10နဲ့ divally ကြားမှာသူ့ရဲ့ speed ဘယ်လောက်ရှိတယ်လဲဆိုတာရှာပေးပါလို့ပြောထားပါတယ်ကီလိုမီတာ per hour နဲ့ပေးပါလို့လည်းပြောထားအဲ့ဒါအဓိကဖမ်းထားတာနော်မိနစ်နဲ့မပေးခိုင်းဘူးနော် hour နဲ့ပေးခိုင်းပါတယ်အဲ့လေးတစ်ခုမှတ်ထားပါဟုတ်ပြီနော်အဲ့တော့ base 10နဲ့ divally ကြားကြည့်အောင် base 10ကဒီမှာဖြစ်ပါတယ်ဒါ base 10မှာ sorry ဒီကောင်အပြာနဲ့ဆွဲလိုက်တော့ပေါ့အပြာ divally ကဒီရဖြစ်ပါတယ်ဒီနှစ်ခုကြားမှာရှိတဲ့ speed ကိုရှာခိုင်းတာဖြစ်ပါတယ်average speed လို့ပဲတွက်ခိုင်းတာပါ average speed ဖြစ်တဲ့အတွက် base 10နဲ့ divally ကြားအကွာအဝေး base 10နဲ့ divally ကြားမှာရှိတဲ့ကြာချိန်အဲ့နှစ်ခုကိုစားပေးရမှာဖြစ်ပါတယ်ကောင်းပြီကြည့်အောင်သူတို့နှစ်ခုကြားကြာချိန်ဆိုတော့ဆရာဒီလိုလေးဆွဲလိုက်မယ်rice ကို run နဲ့စားတော့မှာဒါက rice ဒါက run rice ကို run နဲ့စားရင်ဒီကနေဒီအထိ average speed ထွက်ပါပြီနော် average speed အရင်မတွက်ခင်မှာ rice ကိုအရင်တွက်ရမယ် rice ကိုအရင်တွက်မယ်ဆိုတော့ဘယ်လိုတွက်မလဲကြည့်ရအောင် rice ကိုတွက်ဖို့အတွက်ကဒီကနေဒီအထိကိုတွက်ပေးရမှာဖြစ်ပါတယ်ဒီနဲ့ဂျာအကွာဝေးရ rice ပါ run ကကြတော့ဒီနဲ့ဂျာအကွာဝေးရ run ဖြစ်ပါတယ်ဒါ run ဒါ rice ကို run နဲ့စားပေးရမှာဖြစ်ပါတယ်အဲ့တော့အရင်တော့ rice ကိုတွက်ကြည့်အောင်20ဒီကောင်ကဘယ်လောက်လဲ30နဲ့36 36ထဲက20ကိုနှုတ်လိုက်ပါ16 km ရပါတယ်နောက်ပြီးရင်30နဲ့60 run က60တဲက30ကိုနှုတ်လိုက်ပါဘယ်လောက်ရလဲ30 မိနစ်ရပါတယ်
အဲ့ဒီမှာ तू ပြောထားပြီ kilometer per hour နဲ့ပြောပါဖြစ်တဲ့အတွက် minute တွက်လို့မရတော့ပါဘူး hour တွက်ပေးရမှာမယ် hour တွက်ချင်ရင်30ကိုဘာနဲ့စားမလဲ60နဲ့စားပါ 0.5 hour ရပါတယ် 0.5 hour ရောက်သွားပြီဟိုကောင်က rise က16 km ဖြစ်သွားပြီဒါကြောင့်မလို့သူ့ရဲ့ average speed ကိုလိုချင်ရင် rise ကို run နဲ့စားရမှာဖြစ်တဲ့အတွက်16ကို t 0.5 နဲ့စားပေးရမှာပါအပေါ်30နဲ့မြောက်အောက်ကိုလည်း30နဲ့မြောက်160အောက်က9ရသွားပါပြီ9 3 15 9 2 32 km per hour လို့ထွက်ပါတယ်အဓိကက kilometer per hour နဲ့ပြောမှာဖြစ်တဲ့အတွက် minute နဲ့တွက်ပေးလို့မရပါဘူး minute ကို hour ဖွဲ့ပြီးတော့မှစားပေးရပါမယ်32 km per hour ဒါသူ့အဖြေပါကဲတွက်ကြည့်လိုက်ပါပုံလေးပါဆွဲကြည့်ပါပုံဆွဲရတာလည်းလွယ်ပါတယ်เนาะအဲ့မှာတော့ပေတံနဲ့ဆွဲရင်လွယ်လွယ်လေးပါဒီမှာဆရာကတော့ဒီမှာကွက်ကိုအကျန်းချဆွဲရတာဖြစ်တဲ့အတွက်နည်းနည်းလေး scale အတိမ်ဆောင်ရှိလိမ့်မယ်ယင်းနည်းနည်းမှတ်တာတိတ်မမှတ်တာအဲ့ဒါလေးနည်းနည်းလေးကွာဟချက်ရှိပါလေပဲဆွဲကြည့်ပါ good voice ရပါပြီလားပြီးပါလားဟုတ်တယ်ဟာ okay ဆွဲလို့ရတယ်နော်အခက်အခဲမရှိတော့ဘူးနော်ကောင်းပြီဆရာဟုတ်တယ်ချက်တော့မေးလေမေးရတယ်မေးဟုတ်ကဲ့ gradient ကကျတော့ average ရော speed ရောသူတို့ဥစားရဲ့တခြားနာမည်နဲ့ခေါ်တယ်လို့ပဲပေါ့ gradient ဆိုတာအမေးတင်တာပါ gradient ဆိုတာကဟိုလေးတာ gradient ဆိုတာကဒါတို့ကြားဘူးဆိုတာ slope ကိုပြောတာနဲ့အတူတူပဲ gradient လေဒါပေမဲ့ဒီမှာ gradient လို့မခေါ်ဘူးဘာလို့ရေးလဲ speed လို့ပဲရေးတယ်ကသိလားဟုတ် hello အဲဒီမှာက distance time graph ရဲ့ gradient ကိုရှာလိုက်ရင်ဘာထွက်သွားလဲ automatic speed ထွက်သွားတယ်
对了 Hello Hello 哎加了 OK 加 तू speed ကိုလိုချင်ရင်သင်ချာမှာရှာတဲ့ graph ရဲ့ gradient ကိုရှာတဲ့ပုံသင်နည်းနဲ့ရှာလိုက်တာဒါပဲအဲ့လိုမှတ်ထားရင်ရတယ် speed ကိုလိုချင် distance diagram မှာ gradient ရှာလိုက်ပါအဲ့ဒါ speed ရပါပြီနော်အဲ့ဒါအခု average speed ကိုလိုချင်တဲ့အတွက်ဆရာတို့ဘာလုပ်လဲအစမှတ်နဲ့အဆုံးမှတ်နှစ်ခုကိုယူပြီးတော့အဲ့ဒီရဲ့ gradient ကို rise by run နဲ့ရှာပေးလိုက်တာဖြစ်ပါတယ်ဟုတ်ပြီနော်ဟုတ်အေးဟုတ်ပြီဒါဆိုဒါပြီးသွားပြီဆိုလို့ရှိရင်အခု speed time graph ကိုဆရာတို့သွားကြရအောင်ဟုတ်ပြီနော် speed time graph လေးသွားအောင်မမီတဲ့လူရှင်းပြောနော်ကဲအခု speed time graph နည်းနည်းပြောမယ်ကောင်းပြီ speed time graph မှာအစတွေကပြောထားပြီးသားပါ time ကအမြဲတမ်း horizontal ပဲထားပါလို့ပြောထားပါတယ် time second speed က v ပေါ့ meter per second ပေါ့ဟုတ်ပြီနော်ကောင်းပြီ distance diagram မှာအကျန်းလေးပြန်ပြောပြပါမယ် distance က meter time က second ပေးထားတယ် distance diagram မှာ steady speed ကိုဘာနဲ့သွားလဲ slope နဲ့ပြတယ် distance diagram မှာ steady speed ကို slope နဲ့ပြပါတယ် speed diagram မှာ steady speed ကိုမြင်းဖြောင်းနဲ့ပြတယ် distance diagram မှာမြင်းဖြောင်းဖြစ်နေရင်အဲ့ဒါ stop ပါ speed diagram မှာမြင်းဖြောင်း horizontal line ပေးထားရင်အဲ့ဒါ stop မဟုတ်ပါဘူးအဲ့ဒါပုံမှန်အရှိန်နဲ့သွားနေတာဘာနဲ့သွားတူလဲဒီကောင်းနဲ့သွားတူပါတယ်မှတ်ထားပါဒီကောင်းနဲ့သွားတူတာ distance diagram က slope နဲ့သွားတဲ့မြင်းဖြောင်း slope သည် speed diagram ကြလို့ရှိရင် horizontal line နဲ့သွားပါတယ်နားလည်တယ်နော်ဒါပါလဲ constant speed steady speed ဆိုတော့ constant ပဲ constant speed distance diagram မှာ constant speed ရတာပါဒါကြတော့ distance diagram မှာ stop speed diagram မှာ stop ကဘယ်လိုပြရတယ်လဲဆိုတော့မှတ်ထားပါ speed diagram က stop ကဒီအောက်ရောက်သွားတာဒီလိုပြန်ဆင်းပြီးတော့ဒီအောက်ရောက်သွားတာအဲ့ဒါ stop ပဲမှတ်ထားပါအဲ့ဒါ stop အောက်ကိုပြန်ဆင်းပြီးတော့မှ0အမှတ်ကိုပြန်ရောက်သွားတာ velocity 0ဖြစ်သွားတာ speed 0ဖြစ်သွားတာ speed ကိုပြန်ကြည့်မယ်ဆိုရင် speed 0ဖြစ်သွားတာဒီအဲ့ဒါ stop ပါပဲ stop ဆိုတာအောက်ကလာတဲ့ time မြင်းပေါ်မှာပြန်ရောက်သွားရင် stop ဖြစ်ပါတယ်ဒါဆိုရင် speed diagram မှာဒီလိုတက်သွားရင်အဲ့ဒါဘာလို့ခေါ်လဲဆိုတော့မှတ်ထားပါ acceleration လို့ခေါ်ပါတယ်အဲ့ဒါ positive acceleration ဖြစ်ပါတယ်အရှိန်တိုးသွားတာပါဒီလိုပြန်ဆင်းလာရင်အဲ့ဒါဘာဖြစ်သွားလဲဆိုတော့ negative
acceleration လို့ခေါ်ပါတယ်ကဲဒီပုံလေးဆွဲထားလိုက်ပါ အဲ့တော့ speed diagram နဲ့ distance diagram မှာရှိတဲ့ slope တွေရဲ့တန်ဖိုးကမတူပါဘူး speed diagram ရဲ့ slope က acceleration ဖြစ်ပြီးတော့ distance diagram ရဲ့ slope က speed ဖြစ်ပါတယ်ဒါလေးဆွဲပြီးတော့ပြောပါနောက်မှနည်းနည်းလေးရေးပြပါ ဒီလိုက်ဟုတ်ပြီကဲကြည့်အောင်နော် GRADIENT gradient of distance time graph equal to ဘာရမလဲဆိုတော့ speed ရပါတယ် gradient of speed time graph equal to ဘာရလဲဆိုတော့ acceleration အဲ့တော့ဒီကောင်ကဘာနဲ့တွားလဲမီတာပါစက္ကန့်နဲ့တွားရင်ဒီကောင်ကမီတာပါစက္ကန့် square ဖြစ်သွားပါတယ်ဘာကြောင့်ဖြစ်တယ်လဲဆိုတော့အခု acceleration ကိုရှင်းတဲ့ဘာသဘောပေါက်ပါလိမ့်မယ်ပြောပြပါမယ်ဒီနေ့က acceleration အထိမရောက်တော့ဘူးနည်းနည်းပဲရောက်လိမ့်မယ်ထင်တယ်အရင်ဆုံး distance time graph ကိုပြီးအောင်အရင်ပြောပြအောင်ဟောပါ speed time graph ကိုအရင်ပြီးအောင်ပြောပြ speed time graph ကပုံကဘယ်လိုသွားရတယ်လဲဆိုတာသူကအရင်တွက်ထားပေးတာဖြစ်တဲ့အတွက် speed time graph မှာ distance ကိုဘယ်လိုရှာတယ်လဲဆိုတာအခုဆရာပြောပြပါ speed time graph တစ်ခုမှာ distance ဘယ်လိုရှာမလဲ speed meter per second time second speed time graph တစ်ခုမှာအရင်ဆုံးသူပါလဲ constant acceleration နဲ့တွားမယ်ပြီးရင်ဆက်တွားမယ်ဒီအချိန်မှာအချိန်တစ်ခုဒီမှာအချိန်တစ်ခုရှိပါတယ်
ဒါ T1 ထားပါတော့ဒါ T2 ထားပါတော့အဲ့ဒီပုံမှာဆရာ distance ရှာခြင်း area under the curve နဲ့ရှာလိုက်လို့ရပါတယ်ဥပမာပြောပြမယ်ဒီအကွာအဝေးမှာ distance ဘယ်လောက်ရောက်သွားတယ်လဲသိချင်ရင်ဒီကနေဒီအထိအချိန်အတွင်းမှာဒီကနေဒီအထိ distance ဘယ်လောက်ရောက်သွားတယ်လဲသိချင်ဒါ speed နဲ့တိုင်းနဲ့ပေးထားတဲ့အတွက် distance ကိုမသိရပါဘူး distance ကိုသိချင်ရင်ဘာလုပ်ရလဲဒီ area ကိုရှာရပါတယ်မှတ်ထားပါ area ကိုရှာရပါတယ်ဒီ area ကသင်္ချာ formula နဲ့ရှာလို့ရပါတယ် half into base into height ဒါက base ဒါက height ဖြစ်ပါတယ်ဒါက base ဒါက height half into base into height နဲ့ရှာလိုက်ရင် triangle တစ်ခုရဲ့ area ထွက်လာပါအဲ့ဒီ area ဒီ distance ပါပဲဘယ်လောက်အကွာအဝေးရောက်တယ်လဲဆိုတာတွက်ထုတ်လို့ရပါအဲ့ဒီလိုပဲဒီဘက်က area ကိုရှာခြင်းနဲ့ဒါ area 1ဆိုရင်ဒါ area 2ပေါ့ T1 to T2 ကြား area ဘယ်လောက်ရောက်သွားတယ်လဲဆိုတာကိုသိကျင်တယ်ဒီ area ကိုသိကျင်တယ်ဆိုလို့ရှိရင်လေ rectangle formula နဲ့ရှာလို့ရပါတယ် length multiply by breadth ဆိုပြီးရှာလိုက်ရင်ရပါတယ်သင်္ချာ formula နဲ့ရှာရတာပါ length နဲ့ breadth နဲ့မြှောက်လိုက်လို့ရှိရင်သို့မဟုတ် length နဲ့ width နဲ့မြှောက်လိုက်လို့ရှိရင် area ထွက်ပါတယ်အဲ့ဒီ area သူ့ရဲ့ distance ပါ distance ကိုရှာခြင်းရင်ဘာလို့ရလဲ speed time graph မှာ distance လိုချင်ရင်ပွားထားတဲ့အချိန်တစ်ခုအတွင်းမှာဘယ်လောက် speed နဲ့ပွားထားတယ်အဲ့ဒီအကွာအဝေးရဲ့ area ကိုရှာပေးရတာဒါပါပဲပုံရဲ့ area ကိုရှာလိုက်ရင် distance ထွက်ပါတယ် area under the curve လို့ပြောထားပါတယ် curve ဆိုတာသူပြောထားတဲ့ graph ကိုပြောတာဖြစ်ပါတယ်အဲ့ဒီမှတ်ထားလိုက်ပါarea under the curve လို့ပဲရေးရေး area under the graph လို့ပဲရေးရေးတူတူပါပဲရှေ့မှာဆိုရင် area 1နဲ့ area 2ဆိုပြီးတော့ခရီးစဉ်နှစ်ခုရှိတယ်အဲ့ခရီးစဉ်နှစ်ခုတစ်လုံးရဲ့ area စုစုပေါင်းကိုလိုချင် area 1နဲ့ area 2ပြန်ပေါင်းလိုက်ပြီးသွားပြီအဲ့ဒါဆိုရင်စုစုပေါင်း distance total distance ဘယ်လောက်ရောက်တယ်ဆိုတာထွက်လာပါလိမ့်မယ်နော်ပုတ်စာတွက်တဲ့အခါကျရင်အဲ့ဒီပုံစံနဲ့တွားလို့ရပါတယ်ပြီးရင်ပြောနော်ဟုတ်ကဲ့ပြီးဟုတ်ပြီနည်းနည်းလေးတော့နည်းနည်းရှုပ်ရှုပ်ထွေးထွေးလေးဖြစ်လာတာလေးတွေရှိမယ်တဖြည်းဖြည်းပြန်ရှင်းသွားလိမ့်မယ်ဟုတ်ပြီနော်ကောင်းပြီအဲ့တော့အခု test book ကိုတစ်ချက်လောက်ကြည့်လိုက်ပါ test book မှာ understanding the acceleration ကိုခဏလေးထားပါဟုတ်ပြီနော်လောလောဆယ် question 10ကိုကြည့်အောင် question 10အရင်ကြည့်လိုက်နော် graph of different shape ကိုပြီးရင်ရှင်းပြပါမယ်နော်
အဲ့ဒါကိုတိတ်ပြီးတော့ဟိုမှာဖြစ်ပါနဲ့တခါတည်းအကုန်ပြီးရင်အကုန်ပါသွားလိမ့်မယ်လောလောဆယ် question 10ကိုကြည့်ပါ a car travel at a steady speed when the driver sees the red traffic light ahead အဲ့ဒါဘာပြောချင်တာလဲဆိုတော့ကားတစ်စီးကပုံမှန်အချိန်နဲ့မောင်းလာအဲ့ဒီအချိန်မှာ driver ကဘာကိုမြင်လိုက်လဲ traffic light ကိုသူ့ရှေ့မှာ ahead ဆိုတာရှေ့မှာ traffic light ရှိတာကိုတွေ့လိုက်တယ် traffic light ဆိုတာမီး point ပေါ့မီး point ကိုတွေ့လိုက်တယ် she slows down သူအချိန်လျှော့လိုက်တယ် and comes to a halt speed sketch a speed against time graph for this journey ဟုတ်လားအဲ့တော့အချိန်လျှော့ချလိုက်တယ်ပြီးတော့ရပ်သွားတယ်ဘာဖြစ်လို့လဲ traffic light တွေ့တဲ့အချိန်မှာ brake အုပ်တာပေါ့ဆရာတို့ဒီလိုကားမောင်းနေတယ်လမ်းထိပ်တွေပါတွေရောက်တယ်တော့မဟုတ်လို့ရှိရင်မီး point တွေပါရောက်ရင်ပုံမှန်သွားနေတဲ့အချိန်ကနေပြီးတော့အချိန်လျှော့ချပေးရအချိန်လျှော့ချပေးရအချိန်လျှော့ချပြီးမှမလုပ်မလဲရက်မယ်ပြီးတော့မှမီး point မီးပြန်ပြီးတော့စိမ့်ပြီဆိုမှပြန်မောင်းထွက်မယ်ဒါကိုပြောချင်တာသူကအဲ့ဒါလေးကိုဘာလုပ်ခိုင်းလဲဆိုတော့သူက traffic light ကိုတွေ့တဲ့အချိန်မှာအချိန်လျှော့လိုက်တဲ့ဥစ္စာကို speak against time grab လုပ်ပေးပါပြောတာနော်အဲ့တော့ကားကိုရုတ်တရက်ထိုးရက်လိုက်ကောင်းပြီအဲ့တော့ကြည့်ရအောင်hard ဆိုတာရုတ်တရက်ထိုးရက်တာကိုပြောတာနော်အဲ့တော့ပုံမှန်အချိန်လေးနဲ့မောင်းပြီးတော့ရုတ်တရက်ထိုးရက်လိုက်တယ်လို့ပြောချင်တဲ့သဘောပါအဲ့တော့အဲ့ဒါကို sketch လုပ်ပေးပါတဲ့နံပါတ်30အခုဆရာဆွဲပြမယ်ကြည့်ရုတ်တရက်ရက်တာနဲ့တဖြည်းဖြည်းအချိန်လျှော့ပြီးရက်တာမတူပါဘူးရုတ်တရက်ဝုန်းဆိုရက်တာနဲ့အချိန်လျှော့ပြီးရက်တာမတူပါဘူးနော်အဲ့ဒါလေးကိုဘယ်လိုကွာလဲဆိုတာအခုဆွဲပြပါမယ်V ဒါ V meter per second ဒီကောင် time second ကားတစ်စီးက steady speed နဲ့လာနေတယ် steady speed ဆိုတာဒီလိုဆွဲရတယ်အချိန်ဖြည်းဖြည်းချင်းနဲ့ရက်တယ်ဆိုဒီလိုသွားမှာရက်သွားပြီရုတ်တရက် desktop အုပ်ပြီးရက်တယ်ဆိုဒီလိုသွားမှာနားလည်လားမသိဘူးရုတ်တရက် desktop အုပ်ပြီးရက်တယ်ဟုတ်ပြီနော်အဲ့ဒါ desktop အုပ်ပြီးရုတ်တရက်ရက်လိုက်တာအဲ့ဒီနေရာကနေအဲ့ဒီနေရာမှာပဲတွားနေရင်ဝုန်းဆိုထချင်းရက်တာဖြစ်ပါတယ်ဒီကောင်ကကြတော့ break ဖြည်းဖြည်းချင်းနင်းပြီး slow ဖြစ်ပြီးတော့ရက်တာဖြစ်ပါတယ်ဒါကပိုနှင်းနှင်းနဲ့ဖြည်းဖြည်းချင်းတွားတာဖြစ်ပါတယ်ဒါကမြန်မြန် break အုပ်လိုက်တာဒါကလုံးဝ desktop ရက်လိုက်တာဖြစ်ပါတယ်ဒါက desktop ရက်လိုက်တာအဲ့ hard ဆိုလို့ရှိရင် तू က desktop ရက်တာလို့ပြောတဲ့အတွက်ဒီလိုဆွဲပေးပါဒါပါပဲเนาะအဲ့ဒါနံပါတ်30ပါလွယ်ပါတယ်မခက်ပါဘူး steady speed နဲ့တွားတယ်ရုတ်တရက်ရက်တယ်ဒါပဲအဲ့တော့နံပါတ်7ကိုဆက်ကြည့်မှာ11 look at the speed against time graph in figure 2.11 and name the section that represents ခုပေးထားတဲ့ section တွေဟော section တွေရှိပါတယ်အခုပေးထားတဲ့ section တွေမှာ steady speed ကဘယ်အပိုင်းမှာ speeding up က accelerating ကဘယ်အပိုင်းမှာ being stationary ကဘယ်အပိုင်းမှာ slowing down ကဘယ်အပိုင်းမှာဆိုတာ decelerating မှာ negative acceleration လို့ပြောတာအတူတူပါပဲ decelerating ဆိုတာ negative accelerating ပါအရှိန်လျှော့တာအဲ့ဒါဘယ်အပိုင်းနေလဲတဲ့အောက်မှာပေးထားတဲ့ ABCD နဲ့ရေးပေးရမှာဖြစ်ပါတယ်ကဲနံပါတ်11ကိုကြည့်ပါ look at the speed time again now speed time graph in figure 2.11 name the section that represents a steady speed
steady speed နဲ့သွားတယ်ဆိုတာမှတ်ထားပါမြင်းဖြောင်းဖြစ်ပါတယ် horizontal line တွေကိုရေးပေးရမှာပါ horizontal line ဒီမှာဘယ်နှခုရှိလဲဆိုတော့3ခုရှိတယ် A ရယ် C ရယ် G ရယ်ဆိုပြီး3ခုရှိပါတယ်အဲ့တော့နံပါတ် A အတွက်က steady speed အတွက်ကဘယ် section တွေဖြစ်မလဲ section A ရယ် section C ရယ် section G ရယ်3ခုဖြစ်ပါတယ်အဲ့ဒါကြောင့်မလို့ A, C and G လို့ရေးပေးလိုက်ရင်ရပါတယ်11ကနံပါတ် A အတွက်က A ရယ် C ရယ် G ရယ်ဖြစ်ပါတယ် steady speed နဲ့သွားနေတာကိုပြောပါလို့ပြောတဲ့အတွက်11နံပါတ် A က A section ရယ် C section ရယ် and G section ရယ်ဖြစ်ပါတယ်အဲ့3ခုက steady speed နဲ့သွားနေတာပါပြီးရင်နံပါတ် B speeding up accelerating up ဆိုရင်တော့ရှင်းပါတယ်အပေါ်တက်နေတဲ့ slope ကိုလိုက်ရှာပါအပေါ်တက်နေတဲ့ slope က F တစ်ခုပဲရှိပါတယ်ဒီထဲမှာအဲ့ဒါကြောင့်မလို့ F section ကိုပဲရေးပေးရပါမယ် speeding up ဒီ section F ဖြစ်ပါတယ်နံပါတ် B အတွက်အဖြေက section F ဖြစ်ပါတယ် F တစ်ခုပဲရှိပါတယ်အပေါ်ကိုတက်နေတာဖြစ်ပါတယ် accelerating က positive ပါအောက်ကိုပြန်ဆင်းနေဆိုရင် negative accelerating လို့ပြောတယ်ဒါမှမဟုတ်ရင် decelerating လို့ပြောပါတယ်အောက်ကိုပြန်ဆင်းတာကဲကောင်းပြီနံပါတ် C အတွက်ကြည့်အောင် being stationary ရပ်နေတာရပ်နေတယ်ဆိုဆရာစောကပြောပြီးပြီအောက်က time ပေါ်မှာတွားကြတဲ့အပိုင်းကိုယူရမှာဖြစ်ပါတယ် horizontal line time line ပေါ်မှာကျနေတဲ့ဥစ္စာကိုယူရမှာဖြစ်တဲ့အတွက် section E တစ်ခုကရပ်နေတာဖြစ်ပါတယ် section E section E ဒီ being stationary ပါလုံးဝရပ်နေတာဖြစ်ပါတယ် C အတွက်က section E လို့ရေးပေးရပါမယ်ကဲ D အတွက်ကြည့်အောင် D ကဘာကိုပြောထားလဲဘာကိုမေးထားလဲဆိုတော့ slowing down နဲ့ decelerating နဲ့ decelerating ကအောက်ကိုကျနေတဲ့ slope တွေကိုကြည့်ရမှာဖြစ်ပါတယ် B နဲ့ D နှစ်ခုက decelerating ပါ B ရဲ့ D ရဲ့နှစ်ခုက decelerating ဖြစ်ပါတယ် negative acceleration ပါအဲ့ဒါကြောင့်မလို့ B နဲ့ D လို့ရေးပေးရပါ B and D section decelerating ဖြစ်ပါတယ်ဒါပါပဲနံပါတ်11ကဲဖြေလိုက်ပါ next week ကြလို့ရှိရင်ဆရာ acceleration ကိုသင်ပါမယ်သင်ပြီးတာနဲ့ဒီ graph တွေရဲ့ area တို့ဘာလို့ရှာတဲ့ဥစ္စာ area under the curve ရှာတာဘာညာသင်မယ် acceleration ကိုသင်မယ် acceleration သင်ပြီးရင် deceleration ကို acceleration ကိုသင်ပြီးရင်ဒီ slope နှစ်ခုရဲ့ဟို distance time graph နဲ့ speed time graph နှစ်ခုကိုဆရာရှင်းပြီးတော့ပုံတွေအကုန်ဆွဲပြပေးပါဘယ်ဟာဆိုရင်ဘာဆွဲရတယ်ဘယ်ဟာဆိုရင်ဘာဆွဲရတယ်ဆိုပြီးတော့ရှင်းပြီးဆွဲပြပေးပါအဲ့ဒါဆိုရင်ပုံတွေအကုန်ရှင်းသွားပါလိမ့်ဒါလေးဖြည့်ပြီးရင်ဒီနေ့ဒီမှာရပ်ထားလိုက်မယ်နော်နောက်အချိန်လည်းရှိသေးတယ်ပြောတယ်နည်းနည်းလေးအချိန်ကျော်သွားပြီစောင့်လိုက်ရအချိန်နည်းနည်းလေးကြာသွားလို့ပြီးကြလားပြပါဆရာ okay နော်အဲ့ထဲမှာနည်းနည်းလေးရှုပ်တာရှိရင်နောက်ပတ်ကြလို့ရှိရင် next week ကြလို့ရှိရင်သေချာမေးပါဟုတ်ပြီနော် okay ကဲ see you next week အားလုံးဘိုင်ဘိုင်နော်